Hello, my Miglava, Ceremonia, Negonius, Kirit, and they are no. A chow child, I'm the Mori one, Yopija. Chava Chavare. Okay. Ceremonia, so Nego Kirit, and they are. Question number four, there will be her in the Nego number ega. Division for the Yato Kainavarin and Nessa. နှစ်ထောင်စက်ခုနှစ်နှစ်ထောင်ဆက်ရှင်မတ်စတာအတွက်เนาะဒါဆိုတော့ဒီမှာရေးပြောရရချင်တဲ့အခါမှာ၃နာကရီဒူးစင်းဘယ်လန့်စ်မက်သတ်ကိုသုံးတယ်အဲဒါဆိုရင်ပရမတ်တနည်းမှာသရဝတ်1000နဲ့လေးတောင်ပေါ့1000လေးတောင်ဆိုတော့အဲ့ဒီထဲမှာဝယ်လိုက်တာ cost ပေါ်မှာပဲ25%ဆိုတော့နှိပ်ပြရတာပါနောက်တစ်ခုကြတော့နောက်နှစ်2018ကြတော့အိုဗန်နီ1000လေးတောင်နောက်ပြီးခဲ့တဲ့နှစ်က ထောင်ဆက်ရှိကွက်ဒီဗီဂျန်ဖော်ဒ်ရာက3000ကိုခွန်ကရပါတယ်အဲ့တော့အဲ့ဒီ question number A ရဲ့တင်းတဲ့နှစ်အဖြေရလာမပြီရပါလားရမယ်နော်โอเคကဲဒါဆိုရင်တို့ကနံပါတ်B ရဲ့တစ်ခုသွားနံပါတ်B တစ်ကသွား state one other method of division ဆိုတာမနေ့ကတိုင်မယ်ဆိုတာ revaluation method ဆိုပြီးတော့ရေးပေးလိုက်ရင်ရပါပြီသူက state ဆိုတဲ့အတွက်ကြောင့် အကြောင်းအရာနံပါတ်လေးတစ်ခုပဲဆိုတော့ရေးပါတယ်ဒါနော်နောက်နံပါတ်B ရဲ့နှစ်နံပါတ်B ရဲ့နှစ်ကြတော့သူက division for the year နှစ်နှစ်စာရှာမခိုင်းတော့အဲ့ဒီနှစ် 2019မှာဝယ်ထားတဲ့ assets ရှိမယ်အခု2018မှာဝယ်ထားတဲ့ assets ရှိမယ်ဒါဆိုရင်ပြီးခဲ့တဲ့နှစ်ကဝယ်ထားတဲ့ assets ဒီ2018မှာ opening ပြန်ဖွင့်ပြီးသူကိုနှစ်ကုန်မှာတနည်းစာပြန်ရှာပေးရမယ်ထွေလိုင်းမက်သတ်ဖြစ်တဲ့အတွက်ကြောင့် carry value ရှာကြမလို့ဘယ်နဲ့အဲ့ဒီ1000လေးတောင် အပေါ်1000လေးတောင်ဒီပြီးခဲ့တဲ့2019ကဝယ်ထားပြီးအခု2018မှာဖွင့်ထားတဲ့ဥပန်းကြီးဒါကြောင့်လို့2018အကုန်မှာဒီဥပန်းကြီးဒီတနစ်စာလုပ်ငန်းထဲမှာရှိရတဲ့ကြောင့်ဒီ1000လေးတောင်မှာဆိုတော့တနစ်စာတွက်ပေးရမယ်။တောင်းရှိရတော့ဒီနေ့မှာထောက်ဝယ်လိုက်တဲ့ကောင်ဒါကြောင့်မသူဒီလဲတနစ်စာလျှော့ပေးရမယ်။ဒါကြောင့်ဒီလိုခုပေါင်းပြီး3000ကိုရနဲ့50ပါ။အဲ့တော့အခုဒီမှာဆိုတော့မေးစရာရှိသေးတာ The fair cash flow and profitability of the chain in the method of division. Division method of the chain. ဒီငွေသားစီစစ်မှုပေါ်မှာဘယ်လိုများရှိကြလဲဆိုတာကဲပြပြပါစေပြောကက်ရှ်ဖလိုးပေါ်နဲ့မျက်နှာမှုပေါ်မှာသူကကဲပြခိုင်းတယ်ဒါဆိုရင်ပရမတ်ချက်ကကက်ရှ်ဖလိုးပေါ်မှာဆိုတော့ဒီဒီဗီရှင်းအပြောင်းလဲဆိုတော့အခုမင်းတို့ဒီမှာကြည့်လိုက်ရင်ရေဂျူးစင်းရဆိုတော့2000ဆက်ရှစ်မှာ2018ဒီအခုပဲကြည့်လိုက်ရင်ဆိုတော့3000 ဖွင့်ဆက်ငါဒီစထရိတ်လိုင်းလေးပြောင်းတက်ကောသူက3000ကိုရ50ဆောင်ဖြစ်သွားတော့ဒီဗီရှင်းကများသွားတယ်ပေါ့နော်အဲ့လိုဒီဗီရှင်းများသွားတာဒီအိုက်နစ်ကကက်ရှ်ဖလိုးပေါ်မှာဘလို့ထိခိုက်လဲပြောရင် no effect မထိခိုက်ဘူးဘာကြောင့်မထိခိုက်လဲဆိုတော့ဒီပရီဒေးရှင်းဆိုတာကငွေသားစီးဆင်းမှုပေါ်မှာမထိခိုက်ဘူးဘာကြောင့်လဲဆိုရင်သူဒီဂျူးတူဒီပရီဒေးရှင်းစင်နန်ကက်ရှ်အိုက်တမ်အစ်ပန်သူကပတ်စံတကယ
non-cash item expense ဖြစ်တဲ့အတွက်ကြောင့်เนาะဒါဆရာဒီမှာရေးပြပေးထားပါတယ် low fat on cash flow due to depreciation is in an cash item expense เนาะအဲ့ဒါလေးပါနောက်တစ်ချက်ကြတော့ profitability ပေါ်မှာတော့ဆိုတော့သွားထိခိုက်မယ်ဘာကြောင့်လဲဆိုတော့သူကဒီ depreciation ဒီ profit and loss account ကိုတိုက်ရိုက်ဝင်တာဖြစ်တဲ့အတွက်ကြောင့်သူက depreciation ရော့သွားတာတွေတိုးလာတာတွေဒီ profit ကိုတိုက်ရိုက်သွားထိခိုက်ပါတယ်အကြောင်းလို့ဒီမှာရေးထားတာက effect on profitability မျက်နှာမှုစွာရေးပေါ်မှာတော့သွားပြီးတော့ထိခိုက်နိုင်မယ် if ဖြစ်လျင် the depreciation expense increase for the year using straight line method sorry straight line method ကိုဆရာတို့ကသုံးလိုက်တယ်ဆိုလို့ရှိရင်ဟုတ်နော် using straight line method other than reducing balance method reducing balance method သုံးတာတဲ့ straight line method ကိုပြောင်းသုံးမယ်ဆိုလို့ရှိရင်တော့ power division တွေတိုးလာမယ်အဲ့လိုတိုးတဲ့အတွက်ကြောင့်ဆယ်လိုပါပြည့်မလဲဆိုတော့ profit ပေါ်မှာသွားပြီးတော့ထိခိုက်လာမယ်ဆိုတဲ့ဟာလေးကိုရေးပြရပါမယ်။ကဲဒါကတော့ assessing လုပ်တာဒီလိုအချက်လေးဆိုတော့ရေးပြလိုက်ဆိုတော့အမှတ်ပေးပါရစေ။အဲ့တော့ဒီမှာဆိုတော့မေးစရာရှိသေးလား။โอเค okay မရှိရင်တော့ဆိုတော့ question number 5ကိုဆိုတော့ဆက်သွားအောင်နော်။question number 5ကတော့ပြီးရင်မင်းတို့ဆရာတို့အာ group ထဲမှာဆိုတော့ဒီ photo လေးဆရာတို့ပို့ပေးထားပါမယ် question number 5 Okay question number 5ပြီးသွားတော့ဆရာတို့ဒါ division နဲ့ပတ်သက်ပြီးတော့ဆရာတို့တွေ့ရမယ်ဟာလား assignment တွေဟာပုံစံတွေပုံသွားပြီပေါ့နော်Okay question number 5မှာအာဆရာတို့ရှေ့မှာလည်းတွက်ခဲ့ပြီးဆိုတော့ question number 5ဒီအသိခဲခဲရှိမယ်လို့ဆရာတို့မထင်ပါဘူး question number 5မှာcalling prepare account to 13 number စီးရင်နေသူဆွဲတာ number မှာဆွဲတာเนาะ number မှာပိတ်မှာလို့သူပြောလိုက်တာပဲဒါအောင် number မှာပိတ်မယ်ဆိုရင်ဘယ်တော့စီးနေဖွင့်တယ် number ပိတ်ဘယ်တော့စီးဖွင့်မလို့ဟုတ်ပါ number ပိတ်မှာလေ number ပိတ်ဘယ်တော့စီးနေဖွင့်မလို့ဒီကနော်မပိတ်တယ်စင်းပြန်ဖွင့်တော့ဒီကနော်ဒီကမလေးဟယ်လိုအာဇေရိုဒီမှာကြားတယ်နော်ဟုတ်ပြီကြားလားအားလုံးဒီမှာဆက်ရပါလေဟာအေးဟုတ်ပြီဟုတ်ပြီကဲတော့ဇေရိုဆက်ကြည့်အောင်နော်အဲ့တော့နော်မပိတ်တယ်ဆိုရင်ဇေရိုဒီဇင်ဘာဆက်မှာသူကဒီမှာ13 November เนาะအဲ့တော့ဒီမှာသူထပ်ပြီးတာ on 31st October 2000 ပြီးมาတယ် machine was so for ဟာ machine ရောက်လိုက်တယ်မာရနဲ့ပိတ်ခံဒီ October 31 November ဆိုဆိုတော့ပိတ်ပြီဟုတ်เนาะအဲ့တော့တလားလို့လောက်มาဆိုတော့ machine ရောက်လိုက်တယ်ပတ်စံ900ရရတယ်တော့ပြီးဒါ disposal ဖြစ်သွားပြီ it has been purchased ဝယ်ထားတာက3300နဲ့ဘယ်တော့လဲဆိုတော့ first December 2014ဝယ်ထားတာဒီမှာဒိတ်ကြီးပေးထားပါတယ်အဲ့တော့ဒီ date ပေးထားတဲ့ဆိုင်ဒီအခုရောင်းလိုက်တဲ့3300ရဲ့ disposal တွေရှာဖို့အတွက်ပေးထားပါဆရာတို့ဒီမှာဒီဇင်ဘာ2014ကဝယ်ထားတဲ့ဒါနှစ်ဆက်စာချင်းပေါ့နော်အဲ့တော့November 2015နောက်တစ်ခုကဒီဇင်ဘာ2016ပြီးဒီဇင်ဘာ2017ဒီလိုဆိုတော့ရောင်းတဲ့နှစ်အထိဆိုတော့ division ဆိုတော့ track ပြပေးရအောင်မယ်နော် disposal division ကိုနောက်တစ်ခု machinery certificate 30% partner using the reducing balance method သုံးတယ်တနစ်စာ division ပြည့်လျှော့မရောင်းဒီမှာတန်ဖိုးလျှော့စရာမလိုဘူးဒါပေးထားတယ်ဟုတ်ပြီဒါဆိုရင်ဆရာတို့က disposal division တွတ်တော့မယ်ဆိုရင်ဒီဇင်ဘာ2014ရဝယ်တဲ့ပြောင်ဗတနစ်စာဆရာတို့ကလျှော့ပေးရမယ်ဒီဇင်ဘာ2014ရစပြီးဝယ်လိုက်လို့ရှိရင် November 2015ဟုတ်ပြီနော်ပြီးရင် November 2016ပြီးရင် November 2019ဟုတ်ပြီနော်အားလုံးပေါင်းစုစုပေါင်းဗတနစ်ရှိလဲဆိုရင်3နှစ်ဒါဆိုရင် disposal ဒီဝင်ထွက်တဲ့ခါမှာရောင်းတဲ့နှစ်ကိုထပ်မတွက်ဘူးဆိုရင်ဒီနှစ်ဖယ်လိုက်ရင်အားလုံးပဲဒီနှစ်စာပဲတွေ့ရတယ်။နှစ်နှစ်စာပဲတွေ့ရတယ်။ Okay ကဲဒါဆိုအောက်မှာဆက်ကြည့်ရအောင်။နံပါတ် A ရဲ့ tick က calculate the division charge for each year ဆိုပြီးတော့2015 2016နှစ်စာ division တွက်ခိုင်းပါတယ်။ပြီးရင်တော့နံပါတ်2က calculate the profit and loss on disposal of the machine ဆိုတော့ machine ရောင်းလိုက်လို့ရှုံးတရမြတ်တရတွက်ခိုင်းတာ။ account ထောင်မခိုင်းဘူးနော်။တွက်ပုံတွက်နေရှိမှာဆိုတော့ပြခဲ့ပါတယ် calculate ပုံစံနဲ့တွေ့ရပါမယ်။နောက်တစ်ခုအဲ့တော့ဆရာကဒီမှာ calculate ပုံစံတွေ့ရမှာဆိုရင် disposal cost က3300 disposal depreciation ကဘယ်နှစ်စာရှာမယ်
อันนี้สาคุณนั่นไหมเอเอ็ดที่มาย่าทายดินนี้สาบ้าอันนี้สาปองไล่เอราดิสบูดอริบิชันทัวร์ลาบ้าบีเซปรูซิอาร์สโรปอมาปีทาบาร์เองง่ายาบ้าทัสเซนเซอร์ว่าดีมาหนึ่งพันเนี่ยพี่ย่าบาร์เองเว้ยเป็นหนึ่งพันตรงอ่ะใช้เวลาเดฟิกเกอร์เกี่ยวกับเอ็นซีนั่นแบบเอาวินาศเสียเนี่ยอะไรเอเซ่โปรฟิตออร์ลอสเตอร์โปรฟิตออร์ลอสเตอร์นะโปรฟิตออร์ลอสเตอร์สโรปดีมา เอเอ็นนี่กูสอเอเอ็นนี่กูเป็นอะไรบ้างนะที่มาเอเอ็นนี่กูเป็นอะไรพี่เราจำสวัสดีเอเอ็นนี่ก็เนี่ยตลาดช่องตลาดพี่อาบีบอกมาสวัสดีมาเมนูว่าเนี่ยโปรฟิตออนดิสโพเซ่ไม่เป็นว่าน่าเปล่าก็เอาหน้าตัวมูช่องตัวจะลอสเซนดิสโพเซ่โดนลาเปล่าก็เอาลิสต์เราพี่อาบีเอามาเมย์แคปเปญนั้นมาพี่เราสระมาดีเบชไอส์ป่ะไอเดอร์ไฟน์ which one of the following is a capital expenditure you can mara capital expenditure the ABC ya capital expenditure to go you be ba แกราเซนคู่ question number five มาเมื่อเดียร์ชีดีละไม่ใช่เปล่าจะนั่นหรือยังมั้งเนาะโอเคถ้าเราเสร็จแล้วมันนั่นเป็น question number five กูเสร็จแล้วพี่จะไปดูเช่นเนาะdivisionอะไรแบบนี้เสร็จแล้วที่ไซมันเนี่ยคงน้อยกว่าเนาะแต่ไซมันเนี่ยคงน้อยวิเคราะห์มันนั่นเป็นงานสนิทแต่ในวันนี้ที่นี่จะเราเชื่อว่า divisionคุณลงเมกงเสร็จแล้วพี่อ่ะไหมพี่อ่ะพี่เสร็จแล้วสังหารมินเนี่ยบ่เนาะสังหารมินเนี่ยเสร็จแล้วพี่พี่ใครไหมดีออนไลน์มาบ่เนาะแล้วเมนูดีออนไลน์ไปดูอะก้าวข้างยาวมาละไปดูอะก้าวเสียมาละสังหารมินเนี่ยพี่ที่ไหนเอ้าก็ที่เดียวสังหารมินเนี่ยแต่เนี่ยเมกงมีมาไหมดิเนาะเดี๋ยวสังหารมินเนี่ยพี่ไหนเนี่ยเมกงเสร็จแล้วพี่ไหมไอ้สังหารมินเนี่ยพี่ไหนเนี่ยเมกงเสร็จแล้วพี่ไหมไอ้สังหารมินเนี่ยพี่ไหนเนี่ยเมก
ကျွန်တော်ပါမတော်ပါတယ်အကောင့်ကိုကျွန်တော်ပါမယ်15မိနစ်တန်နဲ့မိကုန်မိပါဆိုရင်15မိနစ်နဲ့တန်နဲ့အချိန်နဲ့လုံလောက်တဲ့မိကုန်မိပါနော်အကောင့်မဲ့ဆွဲခိုင်းကတွက်ပဲတွက်ခိုင်းတယ်15မိနစ်တွေပြီးကိုပြရမယ်ဟာမျိုးနော်ဟုတ်ဟုတ်ကဲ့ကဲဟုတ်ပါပြီဒါဆိုရင်ဆရာကအခုမေးပြရှိသေးလားတခြားရှိတော့ပါဘူးရှိတော့ဆရာဒီနေ့ဘာလို့တန်နဲ့ပဲဆရာဒီကုန်းချုပ်မယ်မနေ့ဖန်ချာ question number 5 ဖြူတော့တိုက်ပြပါမယ်โอเคကဲတော့ကျမကြီးလည်းကြီးစိုက်ကြအောင်နော်ဟုတ်ဆရာပြီတက်ကတော့ပါပါပရီတက်ကငေါငေါတရနေ့တရနေ့ဆိုတရင်ကုန်နေနေဟုတ်တပတ်ခါပေါ့နော်တရင်ကုန်နေနေဟုတ်နော်ဟုတ်ပါပြီโอเค